ဒါကျွန်တော်ရဲ့ပရီးမီယာ3-in-1ကော်ဖီပေါ့ဗျာကိုယုံကြည်တဲ့ကိုယ့်ရဲ့ကော်ဖီပရီးမီယာရဲ့ကွာလစ်တီကိုစားမီးနဲ့ကကျွန်တော်တို့ရိုက်ခဲ့တဲ့ကားတွေလည်းဟိုရှိတဲ့တလောက်လေးရှိလာပြီဆိုတော့ဟိုနားလည်းမှုလေးတွေတော့ရှိပါတယ်ခင်ဗျာဟိုသူဘာလို့ကျန်လဲကျွန်တော်သူဘလို့အိုက်တင်တွေကြိုက်တယ်လဲသူဘလို့ခိုင်းပြီဆိုရင်ကျွန်တော်ဘလို့လုပ်အောင်လဲဆိုတဲ့ဟာမျိုးလေးတွေပေါ